毛在唱啊你啊你为把烟鬼学的两位你要见生秋为呀学不比那个嘛三里亚罗嘞过在那么些木场的嘞鸡蛋的胸七度面那屋对面楼的三那人来绝今那亚的木鬼他给你的三个里子啊那边毛拉妈帮帮麦路的爸爸叫给他来家有米啊也贵见人来人那个嘴呢送那人家的伢喂你要当他嘴呀睡着来有妹妹是为为你不吹这顿伢三个喂毛帮啊背着路啊有没有你几年让你耶你妈嘞你妈嘞都来忙碌的鬼我一听妈没有下来没
ပါရင်နဲ့မှာမပြေစီလို့တိဝါနာကိုရည်သာကားတော့နွားရရဲ့လေဆိုစကားရှိရဲ့တယောက်တန်းတယောက်ကြားမှလို့သူလည်းဒီလိုပဲတင်နေဒီလိုမတင်လိုက်ပါနဲ့မုံပြောလိုက်ချင်ရဲ့ကွယ်လူလူစိတ်တမျိုးလူလူချစ်ရသူကမုံမှာပဲလို့တေဝသူမောက်တဲ့ထားရင်ထားခဲ့တဲ့ဖြစ်စာလူလားမပြေ